immigration piata na be immigration piata na be jano lo brexit ka thot thar le immigration piata na be pi lo sain ye mwe twi mu pi lo akon di thong jet di yit kaw pwe campaign dai ma ma pa ma phit be ba pi lo le tru nai ngan ma federal le ma lo daw bu le democracy le ma lo daw bu le တိုင်းသားစည်းလုံးညီညွတ်ရေးလည်းမလို့ငញ្ញိုင်းစာချုပ်လည်းမလို့တော့ဘူးလေအဲ့တော့သူတို့နိုင်ငံမှာသွားတဲ့ပင်မမိန်ရေးစည်းကြောင်းတွေဒီသုံးချက်ပဲ immigration ပြဿနာ immigration ပြဿနာဆိုတာ visa ပြဿနာသူနိုင်ငံသားတွေဒီမှာလာပြီးအခြေချတဲ့ပြဿနာပြီးတော့အခွန်ကိစ္စအခွန်တိုးခြင်းအခွန်များခြင်းအခွန်ကိစ္စမှာမှလူတွေရဲ့ဝင်ငွေနဲ့ပတ်သက်လစာတိုးတာကိစ္စလစာရတဲ့ကိစ္စဒါဒီချက်တည်းကမိမ့်မယ်အလောက်ကန်ခွင့်လန်းမို့ဆိုလဲသဘောဒီအလောက်ကန်ခွင့်လန်းမရှာပေးနိုင်တဲ့ပါတီကိုဘယ်သူမှမိမ့်မပေးဘူးနောက်တော့ဒါအလွန်အမှန်ရေးကြည့်တာလေလူတွေဘဝရက်တည်ဖို့ကိုအဲ့တော့သူတို့ရဲ့အတွေ့အကြုံမြင့်မားလာမှုကနေတဆင့်သူတို့ကနိုင်ငံကြီးရေးစည်းကြောင်းမှာပြေဖို့ခေါ်ဖို့ရင်းမတူဘူးဒါပေမဲ့တာမန်ယူစရာကြီးသူတို့ရဲ့လူသားတွေဖြစ်တဲ့အတွက်သူတို့နိုင်ငံမှာကြုံတွေ့နေရတဲ့အခက်အခဲများကိုအခြေခံပြီးနိုင်ငံရေးတွေးခေါ်သွားတာပဲအဲ့ဒါကအနောက်တိုင်းကြီးကြီးမှုမဟုတ်ဘူးခင်ဗျာဒီစနစ်တစ်ခုကိုပြည်ပြင်ပြောင်းလဲဖို့လုပ်ပြီးဆိုရင်ဒီစနစ်မှာကြုံတွေ့နေရတဲ့လူတွေအလုံးအသိပညာမြင့်မားလာတာမြင့်မားလာတာရဲ့ရိုးရိုးလေးပြောရမယ်ဆိုရင်လူတိုင်းကိုသတင်းသိခွင့်ပေးလိုက်တာအသိတွေသိခွင့်ပေးလိုက်တဲ့ကတော့လူတွေကလူရဲ့အုံနောက်ဆိုတာကိုကသွေးရင်သွေးသလိုထက်တာပဲဒါလိုပဲလေအသုံးချရင်သုံးချသလိုပဲအုံနောက်ဆိုတာမှတ်ဉာဏ်ကောင်းတယ်စဉ်းစားလာတတ်တယ်တွေးခေါ်လာတတ်တယ်ဆက်ဆက်လာတတ်တယ်ခံစားတတ်တယ်အဲ့အနေမှာလူတွေကသိလာတဲ့အခါကျတော့နှိုင်းရှင်တက်လာတယ်ပြီးတော့ရှင်ပြိုင်တက်လာတယ်အဲ့ဒီကနေဒီချိန်မှာတိုးတက်ချင်လာတယ်အောင်မြင်ချင်လာတယ်အဲ့တိုးတက်ချင်အောင်မြင်ချင်လာတဲ့အခါမှာကိုကအဲ့ဒီတိုးတက်ချင်နေတဲ့လူအဖွဲ့အစည်းနဲ့အညီကိုကအသည့်တွေမသိဘူးဆိုရင်ကြံခဲ့မှာကြံရင်ဘယ်သူမှအလုံးမခံဘူးအလုံးမခံရင်အောက်ချေလို့ပဲလောက်ပါမှာဒါမျိုးတွေပေါ့အားလုံးဆက်ဆက်မှုရှိနေတာအဲ့အနေမှာကိုသွားကျင်တဲ့ကိုလူဖွဲ့စီမှာကိုရဲ့ဝင်ငွေများကိုထိခိုက်မဲ့လုံးမဲ့အစိုးရကိုကိုအခွန်များများတောင်းမဲ့အစိုးရပြီးတော့ကိုရဲ့အလုတ်ကင်များကိုလာရောက်လူယူမဲ့အင်မီဂရန့်များကိုများများခေါ်သွင်းတဲ့အစိုးရဒါမျိုးတွေကိုသူတို့ကကြည့်ပြီးတော့ရွေးကောက်ပွဲတွေမှာငင်းညာခုံကြမဲပေးကြတော့တာပြပါသူတို့အခွင့်အရေးတွေကိုကန့်သတ်မဲ့အစိုးရမဲမပေးဘူးဒါမျိုးတွေပေါ့ဒါကြောင့်ဒီနိုင်ငံမှာဆို ID ID ပြဿနာရှိတယ် UK နိုင်ငံမှာမှတ်မှုတွေမရှိဘူးခင်ဗျပြောယုံမယ်တော့မတင်ဘူး UK နိုင်ငံမှာမှတ်ပုတ်တင်မရှိဘူးခင်ဗျ EU နိုင်ငံတွေမှာအလုံးမှတ်ပုတ်တင်ရှိတယ်ဘာဖြစ်လို့လဲအစိုးရရဲ့ထိန်းချုပ်မှုကို UK လူ့ဖွဲ့စည်းကလက်မခံဘူးကျွန်တော်ပြောတဲ့ပင်မရေးစည်းကြောင်းကိုပြောတာနော်အခုမနေ့တနေ့မှာရောက်လာတဲ့ immigrant တွေကိုပြောတာမဟုတ်ပင်မရေးစည်းကြောင်းက ID ကိုလက်မခံဘူး EU မှာ ID ရှိတယ် UK နိုင်ငံမှာမှတ်ဖို့တည်းမရှိဘူးခင်ဗျာဂျွန်နီလေးကောင်းမဲကျွန်တော်ထင်တယ် US မှာလည်းမရှိဘူးအဲ့ဒါကိုသူတို့အခွန်နံပါတ်တည်းပဲသွားထားတာအော် UK နိုင်ငံမှာမေးစရာရှိတယ်မင်းဒီဘယ်သူလဲဖြစ် passport ပဲရှိတယ် passport ပဲပြရမှာဘာမှပြစရာမလိုဘူးကြံတယ်ကြံတယ်ပြစရာလည်းမရှိဘူး ID card ဆိုတာမရှိဘူးအပစုံမရှိတဲ့လူကြတော့ခဏတော့ကျွန်တော်ပြောသလိုနာမည်တွေမွေးတက်ကြီးတွေဓာတ်တွေအာဓာတ်တွေနဲ့သွားကြတာပေါ့အဲ့တော့သူတို့ဒီအုပ်ချုပ်သူအစိုးရရဲ့ထိန်းချုပ်မှုကိုလက်မခံတဲ့လူနေမှုစနစ်အဲ့ဒီအုပ်ချုပ်သူအစိုးရလည်းအုပ်ချုပ်သူအစိုးရမဖြစ်ခင်ကသူလည်းတာမန်ပြည်သူပဲလीသူလွတ်တော်မှမဖြစ်ခင်ကသူလည်းတာမန်ပြည်သူပဲလीမနေ့ပြည့်လွတ်တော်မှပြောရင်သူလည်းတာမန်ပြည်သူပဲလीပြောချင်တာကရာသပန်ဒီနေရာကိုနိုင်ငံရေးသမားတွေကမယူတာဘူးမအုပ်ချုပ်တာဘူးဆိုရင် तू ဒီတာမန်ပြည်သူပြန်ဖြစ်ရင် तू လက်ခံရမှာလေဒါကြောင့် तू အုပ်ချုပ်ရင်လည်း तू လက်မခံသလို तू များလက်ထက်ကြရင်လည်း तू လက်မခံဘူးလေဒါပေမဲ့အစ်စုချင်းချင်းတို့ခုကသူတို့ကရာသပန်အုပ်ချုပ်ရမယ်ဆိုတော့သူတို့ကအုပ်ချုပ်သူလူတန်းစားဖြစ်သွားတဲ့ခါကျတော့ तू ဒီအုပ်ချုပ်ခံနေရာမှာမခံစားဘူးတဲ့ခါကျတော့သူတို့မစဉ်းစားနိုင်ဘူးအဲ့ဒါသာယာသောလူပေါင်းနဲ့အနာရှင်များရဲ့ကွာခြားချက်ပဲအနာရှင်များကသူကအမြဲတမ်းအုပ်ချုပ်သူပဲလုပ်တာလीအုပ်ချုပ်သူပဲလုပ်ချင်တာလीလုပ်လေလုပ်နေတာလी
အဲ့တော့အုတ်ချုပ်ခံရဲ့ဘဝကိုသူမသိဘူးအခွန်များတာတွေအခွန်နည်းတာတွေအလုံးလက်မဲ့တွေသူမစဉ်းစားနိုင်ဘူးဒါပြလို့လေသူဒီအမြဲတမ်းအုတ်ချုပ်သူပဲဖြစ်တဲ့အတွက်သူဒီအေရိယာနေအခွင့်အရေးတွေရနေတာသူဘယ်တော့မှဝန်တန်းဖြစ်မှာလည်းမဟုတ်ဘူးလေပြီးတော့သူမိသားစုတွေကလည်းအမြဲတမ်းသူအေးရနေအခွင့်အရေးတွေယူပြီးချမ်းသာမှာဖြစ်တဲ့အတွက်မခံစားပေးနိုင်ဘူးမခံစားတတ်ဘူးတရားတော်လူပေါ်မှာကြတော့ဒီနိုင်ငံရေးသမားတွေက၄နှစ်နောက်နှစ်ကြာရင်၄နှစ်မှသူနိုင်ငံရေးသမားဖြစ်တော့သူတာမန်ပြည်သူပဲဖြစ်ပြီအဲ့ဒီချိန်သူလည်းအကုန်ပေးရမှာလေသူလည်းဒီ immigration တွေအလုံးလက်မဲ့တောင်ခံရမှာလေသူလည်းကနတော့ကလာစားတွေရဲ့ကံကိုခံရမှာလေဟောရတပ်ပံအုပ်ချုပ်သူမဖြစ်ဘူးဒါကြောင့်ဝန်ကြီးချုပ်တယောက်ဟာအချိန်တန်လို့ဝန်ကြီးချုပ်ကနေဆင်းရတဲ့နေ့ဆိုရင်အထုပ်လေးတစ်ထုပ်ပိုက်ပြီးတော့ကားနဲ့သွားရတာဘာမှမရှိဘူးရှိဖို့လည်းမဖြစ်နိုင်ဘူးသူဒီသူရတဲ့လာစားနဲ့လည်းပူရစရာလည်းအကြောင်းမရှိဘူးရလို့လည်းမရဘူးဘာလို့မျက်လုံးတောက်ထောက်ကြည့်ပြီးတော့အခုလိုပွင့်လင်းတဲ့လူတွေကပွင့်လင်းလင်းပြောနေတာအဝေးပန်းခံနိုင်တာအမေးခံနိုင်တာဒါကြောင့်မနေ့ကကျွန်တော်ပြောသလိုပဲအခုမြန်မာပြည်မှာပြောကျင်တဲ့ပြောတဲ့လူတွေကိုဒီအင်ဗျူတော်ရဲ့သတင်းစာရှင်းလင်းပွဲကိုပေးကြည့်လိုက်အဲ့လိုသူတို့အမေးခံနိုင်လားမှန်တဲ့လူကအမေးခံတယ်လေကြိုက်တဲ့ရှုတော့ကမေးအခုသူတို့မြန်မာပြည်မှာလုပ်နေတဲ့သတင်းစာရှင်းလင်းပွဲဒီကျွန်မရှင်ကြီးများလုပ်နေတာကသူတို့ ਨੇ ပလင်းတူဘူးဆိုလောက်ထားတဲ့အခုမှပေါ်လာတဲ့မီဒီယာအသစ်တွေကသူတို့အကြိုက်လိုက်မင်းနေတာပူပူလင်းလင်းသူတို့အမေးခံနေတာအမေးခံနိုင်နိုင်ငံသားတွေတောက်တွေ CNN ကသတင်းတောက်လွှတ်ပေးလိုက်လीအမေးခံလိုက်လीသူတို့မေးပေးလိမ့်မယ်ပြောချင်တာကခိုးလို့လည်းမရဘူးမတရားလုပ်လို့လည်းမရဘူးမြေခွက်ယူဖို့ဆိုတော့အဝေးကြီးအဲ့တော့သူတို့ ਨੇ အဲ့ဒီယာတူရစင်တာနဲ့တာမန်ပြည်သူပြန်ဖြစ်တာတာမန်ပြည်သူပြန်ဖြစ်တဲ့အခါကျတာမန်ပြည်သူရဲ့ခံစားချက်သူတို့ဒီမှာရှိတယ်ပြောချင်တာကအုတ်ချုပ်သူလူတန်းစားဆိုပြီးတော့ရှိတဲ့နိုင်ငံဒီအာဏာရှင်နိုင်ငံပဲယာတပ်ပနိုင်ငံရေးသမားလုပ်ပြီးလွှတ်တော်ပဲလှုပ်ချင်လာရင်လည်းအဲ့ဒါလည်းအာဏာရှင်ပဲလာတော့မှာပြီးတော့နိုင်ငံရေးလောကတစ်ခုလုံးကိုလွှမ်းမိုးချင်တာလည်းအာဏာရှင်ပဲကိုဦးတည်နိုင်တယ်ဒါတွေအားလုံးဒီအပြောင်းလဲဖြစ်နေရမှာဒါကြောင့်လင်းနဲ့ပူပေးအောင်ပေးမအုပ်ချုပ်တာရှင်းနဲ့ပူပေးမအုပ်ချုပ်တာဒါတွေအားလုံးကိုတတိတိကျဖန်တီးကြရတာအရာရာမောင်မိုင်းစီးပြီးငါတို့ပဲကောင်းစော်လို့မယ်ငါတို့ပဲနိုင်ငံရေးအတွေ့အကြုံရှိတယ်ငါတို့ပဲဒါ68တွေအများဆုံးပြောနေတာအဲ့လိုမဟုတ်ဘူးလေအလဲနဲ့သွားပါမမာရဲဒီနိုင်ငံတွေမှာလဲတတ်တော်ရှိလွတ်တော်မှတ်တွေအများကြီးရှိပါတယ်ဒီမှာလဲရှိပါတယ်တို့မမေကျွန်တော်ပြောသလိုပဲအခုလိုမျိုးစဉ်းစားပုံနေကြီးမတူဘူးပေါ့အဲ့တော့သူတို့စဉ်းစားပုံနဲ့သူတို့တွေးခုံပုံကတမျိုးပေါ့အခုပဲကြည့်နောက်ဆုံးဒီတာတွေကိုအတိမတ်ပြုမှုကိစ္စနဲ့သူတို့အခုကြံခဲ့တဲ့သူတို့နိုင်ငံသားတွေခေါ်ထုတ်ဖို့ကိစ္စကိုအပေးယူလုံးမယ်လို့ပြောနေကြပြီအဲ့ဒါဂျာမန်ဝန်ကြီးချုပ်လည်းပြောတယ်ကျွန်တော်တို့ UK ဝန်ကြီးချုပ်နဲ့ဂျာမန်ဝန်ကြီးချုပ်မစ္စမာကဲတို့ဖုံးဆက်ပြီးဒီကိစ္စကိုလည်းသူတို့ပြောကြဆွေးနွေးကြတယ်လို့ပြောတယ်။ဒါတော့လူတွေအများကြီးကြံခဲ့တာဟုတ်။အဲ့တော့ reality ကိုသူတို့ကလက်ခံတာပေါ့။ဒါပေမဲ့သူတို့ဘလို့ပဲပြောပြောကြံခဲ့တဲ့လူပေါ့ဒီတာတွေပေါ့သူတို့ရဲ့ action ပေါ့လောက်ရက်ကိုကြည့်ပြီးမှပဲဆုံးဖြတ်ရမှာပါ။အဲ့ဒါတဆက်တဲ့မနေ့ကလည်းကျွန်တော်မိသားစုစကားဝိုင်းကိုနားထောင်လိုက်ရပါတယ်။ဆရာဇော်ဝေဆိုးကိုချင်းမီနော်ဆရာသွန်းသွန်းနေဆိုးထင်တယ်။နောက်ပြီးတော့ဆိုတော့မိုင်းမိုင်းထင်တယ်။မိုင်းမိုင်းဆိုးလာမသိဘူးကျွန်တော်လည်းမဲ့၃ခုဖြစ်နေလို့သူက PDF ကိုစုံလင်းနေပေါ့။အဲ့တော့မြန်မာနိုင်ငံအနေနဲ့သူတို့ပြောနေတယ်ဒီဒီကိစ္စတွေသူတို့ဆွေးနေတာပေါ့နော်။နောက်ပြီးတော့ Federal Democracy ကိုဆွေးနေတယ်။အဲ့တော့ဒီဒီဆိုတာလဲဖြစ်မှာပေါ့နော်သူတို့ပြောချင်တာကပြီးတော့တခါဆရာဇော်ဝေဇူကတော့အာဖဂန်အတွေ့အကြုံရသူတို့တော့9ရက်နဲ့7ရက်နဲ့ပြင်ငါတို့လည်းအဲ့လောက်တည်းမြိုင်းမြန်မာပေါ့တလားနှလားလည်းပြီးမှာပေါ့နောက်နှလားဆိုရင်တော့ရန်ကုန်မှာမိသားစုတွေပြန်ဆောင်ကြပါပေါ့ဆရာသွန်းနေဆိုကလည်းသူ့မွေးနေ့ကိုရန်ကုန်မှာပြန်လာလို့မှာပေါ့တက်ကြီးခြီလာပြီးလို့မှာဘလို့ပြောကြတာပေါ့